မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်။စစ်တပ်ကာကွယ်ရေးဖြစ်စီထုတ်လုပ်မှုအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးကမြင့်တန်းကိုလာကြိုတဲ့စစ်ရင်တန်းကို PDF ပူပေါင်းတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။စစ်တပ်ပိုင်းမြရီဘန်နဲ့အင်းဝဘန်တို့ရုရှားနိုင်ငံဘန်တွေမှာငွေစင်းဖွင့်လွှတ်တော့မယ်လို့ဆိုပါတယ်။စစ်လော်ဘီဟန်ရင်းဦးကြောင့်ရုပ်ရှင်တရုတ်ဆောင်ခိုင်သိန်းကြည်ရဲ့ခင်မိုးကိုခန့်နိုင်ကိုစစ်တပ်ကဝန်ဖန်းခဲ့တဲ့တဲ့ရင်ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်တစ်ပုဒ်ကတော့စစ်တပ်ကာကွယ်ပစ္စည်းထုတ်လုပ်မှုအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးကမြင့်တန်းကိုလာကြိုတဲ့စစ်ရင်တန်းကို PDF ပူပေါင်းတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ရာစစ်ကားနှစ်စီးပျက်စီးပြီးစစ်တပ်ဘက်ကတေဆုံးထိခိုက်မှုရှိတယ်လို့ PDF ပူပေါင်းတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဧပြီလ28ရက်နေ့မွန်လွဲ 12:30 မိနစ်အချိန်ကမကွေးတိုင်းစေတုဒ္ဓရာမြို့နယ်မန္တကန်ကျေးရွာအနီးငဖဲစေတုဒ္ဓရာကားလမ်းပေါ်မှာစစ်ကောင်စီရင်နှန်းကို People's Revolutionary Alliance PRA မကွေးနဲ့စေတုဒ္ဓရာ PDF ကပူးပေါင်းပြီးမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။တိုက်ခိုက်မှုကြောင့်စစ်သားတေဆုံးအရေအတွက်ကိုစစ်စစ်ဆဲဖြစ်ပြီးစစ်သား၄ဦးလည်းပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ PRA မကွေးကသတင်းထုတ်ပြန်ပါတယ်။အဲ့ဒီစစ်ရင်တဲ့ဟာဒုတိယဗိုလ်ချုပ်ကြီးကမြင့်တန်းကိုကြိုဆိုဖို့အတွက်စစ်တုဒ္ဓရာကပ္ပစ20ရင်းနှန်းဖြစ်တယ်လို့သိရပါတယ်။နေပြည်တော်ကသတင်းတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။နေပြည်တော်မှာရွှေနန်းတော်ဘီယာဆိုင်ထိုင်နေတဲ့စစ်ကောင်စီဘက်ကဒုတိယဗိုလ်မှူးကြီးဂျီဝမ်တဦးအပါအဝင်အုပ်ချုပ်ရေးမှူးတွေစုစုပေါင်း9ဦးကိုနေပြည်တော် PDF ကဧပြီလ28ရက်နေ့ည8:30မိနစ်အချိန်မှာဝင်ရောက်ပစ်ခတ်ခဲ့တယ်လို့နေပြည်တော် PDF ကသတင်းထုတ်ပြန်ပါတယ်။ဧပြီလ28ရက်နေ့ည8:30မိနစ်အချိန်ကနေပြည်တော်ကြာကန်ခိတ်အကျော်အောင်ချမ်းသာလမ်းခွဲမှာရှိတဲ့ရွှေနန်းတော်ဘီယာဆိုင်မှာဘီယာထိုင်တောက်နေတဲ့စစ်ကောင်စီကဒုတိယဗိုလ်မှူးကြီးဂျီဝမ်အုပ်ချုပ်ရေးမှူးမှအပါအဝင်9ဦးကိုနေပြည်တော် PDF တပ်ရင်းကဝင်ရောက်ပစ်ခတ်ခဲ့ပြီးတေဆုံးသူတွေကိုအတိမပြုနိုင်တဲ့ဘူးလို့သတင်းထုတ်ပြန်ထားပါတယ်။အခုထပ်မံတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စစ်တပ်ပံမြဝရီဘန်နဲ့အင်းဝဘန်တို့ရုရှားနိုင်ငံဘန်တွေမှာငွေစင်းဖိလင့်တော့မှာဖြစ်ပြီးရုရှားဘန်၅ခုနဲ့မြန်မာဘန်တွေမေလအတွင်းမှာအစည်းအဝေးလုပ်ဖို့ရှိတယ်လို့ဗဟိုဘန်ကမြန်မာနိုင်ငံဗဟိုဘန်များအသင်းကိုပေးပို့တဲ့စာအရသိရပါတယ်။ရုရှားနိုင်ငံဘန်၅ခုကမြန်မာနိုင်ငံဘန်တွေနဲ့ဆွေးနွေးဖို့အကြံပြုလာပြီး2022ခုနှစ်မေလအတွင်းမှာဗီဒီယိုကွန်ဖရင့်တစ်ခုကျင်းပဖို့အဆိုပြုလာတယ်လို့သိရပါတယ်။စစ်တပ်ဘန်မြဝရီဘန်နဲ့အင်းဝဘန်တွေဟာရုရှားနိုင်ငံဘန်တွေမှာငွေစင်းဖိဖို့အမြင်စင်းနဲ့ဆက်သွယ်ရမယ့်ပုံစံတွေကိုရုရှားနိုင်ငံဘိုးဘန်ကိုပေးပို့ပြီးဖြစ်တယ်လို့သိရပါတယ်။လက်ရှိသိရှိထားတဲ့စင်းတွေအရရုရှားနိုင်ငံဘန်တွေနဲ့ပူးပေါင်းဆောင်ရွက်မဲ့ဘန်တွေမှာစစ်တပ်ဘန်ဘန်တွေမြမစီးပွားရေးဘန်နဲ့ပုဂ္ဂလိကဘန်အချို့ပါဝင်နေပါတယ်။စစ်တပ်ကရုရှားဘန်တွေနဲ့ပူးပေါင်းဆောင်ရွက်ဖို့မြန်မာပုဂ္ဂလိကဘန်တွေကိုညွှန်ကြားထားပြီးအမေရိကန်ဥရောပနဲ့အနောက်နိုင်ငံကြီးတွေပိတ်ဆို့မှုကိုရှောင်ရှားနိုင်ဖို့ဖြစ်တယ်လို့သိရပါတယ်။အခုတင်ဆက်ပေးခြင်းတဲ့တဲ့င်းတစ်ပုဒ်ကတော့ရုပ်ရှင်သရုပ်ဆောင်ခိုင်သိန်းကြည်ရဲ့ခင်မွန်းဖြစ်သူကိုခတ်နိုင်ကိုစစ်တပ်ကမနေ့ကညပိုင်းမှာဝင်ရောက်ဖမ်းဆီးထားတယ်လို့မိသားစုဝင်တွေကလူမှုကွန်ရက်ပေါ်တွင်တဆင့်သတင်းထုတ်ပြန်ထားပါတယ်။အကြံပေးစစ်တပ်ရဲ့စစ်လော်ဘီဟန်ရင်းကခိုင်သိန်းကြီးရဲ့ခင်မွန်းဖြစ်သူကိုခတ်နိုင်ဟာစစ်တပ်စန့်ကျင်သူဖြစ်တဲ့အတွက်ကြောင့်ဖမ်းဆီးဖို့လှုံ့ဆော်ရာကနေမနေ့ညပိုင်းကလာရောက်ဖမ်းဆီးသွားတာပါမလ29ရက်နေ့မှာရုပ်ရှင်သရုပ်ဆောင်ခိုင်သိန်းကြီးကိုစစ်ကောင်စီဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကလူမှုထွန်းချုံဒုတိယအဆင့်ပေးအပ်ခဲ့ပြီးဧပြီလ16ရက်နေ့မှာတော့အဲ့ဒီစုကိုပြန်လည်ရုပ်သိမ်းတယ်လို့မင်းအောင်လှိုင်ကကြေညာခဲ့ပါတယ်ရန်ကုန်တိုင်းကပောက်ကွဲမှုနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ထောက်ကျန်နယ်မြေရဲစခန်းကိုဧပြီလ29ရက်နေ့ည9:00ကမိနစ်နဲ့ပစ်ခတ်ခံရပြီးရဲ2ဦးသေဆုံးခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးဘော်တွေစီကသိရပါတယ်။ရန်ကုန်တိုင်းမြောက်ပိုင်းခရိုင် PDF အထူးတပ်ဖွဲ့ကဧပြီလ29ရက်နေ့ည9:00မှာမင်္ဂလာတုံမြို့နယ်ရဲစခန်းကို40မိနစ်နှလုံးနဲ့ပစ်ခတ်တိုက်ခတ်ရာအဆောက်အုံကိုထိမှန်ခဲ့ပြီးတလုံးမှာမပေါက်ကွဲခဲ့ဘူးလို့သိရပါတယ်။အမ်ဘူလန့်2စီးနဲ့လူ3ဦးကိုသေဆောင်သွားတယ်လို့ဒေသခံတဦးကပြောပြပါတယ်။အလားတူရန်ကုန်တိုင်းမှာဧပြီလ29ရက်ည9:00ကနေည12:00အထိတာမွေပဟန်းရန်ကင်မင်္ဂလာတောင်ညွတ်တင်ကန်းကျော်ကမာရုတ်မြောက်တကုံလှိုင်တရာတာကေတတောင်းကလာမြောက်ကလာတန်လင်းနဲ့အင်းစိန်မြို့နယ်တွေမှာညတကောင်အချိန်အထိအလွန်ကျယ်လောင်တဲ့ပေါက်ကွဲတံတွေထွက်ပေါ်ခဲ့တယ်လို့သိရပါတယ်။
မန္တလေးတိုင်းရဲ့သတင်းတပုတ်ကိုကြည့်ရအောင်ပါ။မန္တလေးတိုင်းမဟာအောင်မြေမြို့နယ်လက်ဆက်ရုံးကိုဧပြီလ29ရက်နေ့မွန်းလွဲ2နာရီအချိန်ကမန္တလေး Generation Z Power GZP ပြည်သူ့ကာကွယ်ရေးမြို့ပြပျောက်ကြားတပ်ဖွဲ့မန္တလေးကဘုံးနဲ့တိုက်ခတ်ခဲ့ပြီးအဆောင်စစ်သား2ဦးသေဆုံးခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။အလားတူဧပြီလ29ရက်နေ့နနက်7နာရီခွဲကမန္တလေးမြို့သစ်62လမ်းပေါ်ကကမ္ဘောဇာဘန်ခွဲကိုဘုံးနဲ့ပစ်ခတ်တိုက်ခတ်ရာကမ္ဘောဇာဘန် ADN မှန်တကားနဲ့ဘန်ရှစ်မှာရပ်ထားတဲ့ကားနှစ်စီးထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။အိတ်တခတ်မှုကိုမန္တလေးမြို့ပြပျောက်ကြားအဖွဲ့တွေဖြစ်တဲ့ Yenawon Phoenix Guerrilla Force YPGF နဲ့ Dragon Warrior အဖွဲ့တို့ကပူးပေါင်းတိုက်ခတ်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းဘက်ကသတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းကလေးမြို့နယ်မှာမနေ့ကတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား18ဦးသေဆုံးကလက်နက်3လက်နဲ့ခဲယမ်းတွေတင်ဆက်ရမိတယ်လို့ PDF ကလေးကသတင်းထုတ်ပြန်ပါတယ်။မနေ့မနေ့ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေဟာအင်အား100ခန့်နဲ့ကလေးမြို့တောင်ပိုင်းအရှိစီရွာဘက်ကိုစစ်ကြောင်းထိုးလာခဲ့ရ။နနေ့8နိုင်ခွဲခန့်မှာအရှိစီရွာရဲ့မြောက်ဘက်မှာ PDF ကလေး CDF KKG PKDF ပကပပူပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မနေ့ည9နာရီအထိတိုက်ပွဲဆက်လက်ပြင်းထန်နေပြီးတိုက်ပွဲအတွင်းစစ်ကောင်စီဘက်က15ဦးခန့်သေဆုံးခဲ့ပါတယ်။ပူပေါင်းတပ်ဖွဲ့တွေဘက်က PDF ကလေးတပ်ဖွဲ့ဝင်2ဦး PKDF တပ်ဖွဲ့ဝင်2ဦးစုစုပေါင်း4ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကလေးနီးပညာတက္ကသိုလ်ဘက်ကနေတောင်ဘက်ပိုင်းကိုအင်အား30ခန့်နဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကို PDF ကလေးတပ်ဖွဲ့ကမွန်းလဲတနိုင်ခွဲကတာယာဂုံးနဲ့ထောက်ကြံရွာကြားမှာဂျားပြတ်တိုက်ခတ်ခဲ့ပြီးမွန်းလဲ၄နိုင်ခန့်အထိတိုက်ပွဲဟာပြင်းထန်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးပြီးကလေးနီးပညာတက္ကသိုလ်ဘက်ကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။ကရင်ပြည်နယ်ဖန်ချင်းတောင်မှာနိုင်ငံရေးအကျဉ်းသားတအုပ်ကိုမတရားရိုက်နှက်ခဲ့လို့နိုင်ငံရေးအကျဉ်းသားရဲ့ထောင်တွင်းမှာဆန္ဒပြနေပါတယ်။ထောင်အာဏာပိုင်တွေကအကြမ်းဖက်ဖြိုခွင်းမှုပြင်ဆင်နေတယ်လို့နိုင်ငံရေးအသိုင်းအဝန်းကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပြပါတယ်။ဧပြီလ29ရက်နေ့ညနေပိုင်းကဖန်အကျဉ်းတောင်တွင်းမှာနိုင်ငံရေးအကျဉ်းသားတအုပ်ကိုအခြားရာဇဝတ်အကျဉ်းသားတွေကအကြောင်းမဲ့ရိုက်နှက်ခဲ့တာကိုသက်ဆိုင်ရာအကျဉ်းထောင်တာဝန်ရှိသူတွေကကျင်းနဲ့လောက်တဲ့အထိမဖြေရှင်းပြတဲ့အတွက်ကြောင့်နိုင်ငံရဲ့အကျဉ်းသားတွေကကြွေးကြော်တန်တွေရွတ်ဆိုခြင်းနိုင်ငံရဲ့သချင်းတွေတိဆိုခြင်းတို့လှုပ်ဆောင်တာဆန္ဒပြခဲ့ကြတယ်လို့သိရပါဗျ။ဆန္ဒပြနေတဲ့နိုင်ငံရဲ့အကျဉ်းသားတွေကိုအာဏာပိုင်တွေရဲ့တနတ်တွေနဲ့ချိန်ရခဲ့တဲ့အပြင်အကြမ်းဖက်ဖြိုခွင်းမှုပြင်ဆင်နေတာကြောင့်အခြေအနေတင်းမာနေတယ်လို့သိရပါဗျ။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့သခိုင်းလမ်းမြင့်မှုမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရင်တန်းကိုမိုင်းဆွဲတက်ခတ်ရာစစ်သားထိခိုက်သေဆုံးမှု20ဦးထိရှိနိုင်တယ်လို့ PDF တပ်ပေါင်းစုကသတင်းထုတ်ပြန်ပါတယ်။ဧပြီလ29ရက်နေ့နနက်7နာရီ5မိနစ်မှာသခိုင်းတိုင်းဒေသကြီးမြင်းမှုမြို့နယ် Black Eagle Defense Force MMU မြင်းမှုလင်းယုံနယ်ကာကွယ်ရေးအဖွဲ့ကဦးဆောင်ပြီးညီနောင်မဟာမိတ်9ဘွဲ့တို့ကသခိုင်းကနေမုံရွာကိုသွားတဲ့စစ်ကား135စီးပါရင်တန်းကိုမြင်းမှုမြို့နယ်ဝမ်းပြေကျေးရွာကြားမှာနှစ်ကြိမ်ပရိသာမိုင်းနဲ့တက်ခတ်ခဲ့ပါတယ်စစ်ကောင်စီက135စီးပါရင်တန်းကိုပထမအကြိမ်ပရိသာမိုင်း3လုံးနဲ့တက်ခတ်ရာ6စီးမြောက်ကားမှာလုံးဝပျက်စီးသွားခဲ့ပြီးအဲ့ဒီကားပေါ်မှာပါလာတဲ့စစ်သားတွေကမနာရန်ပြန်လဲပစ်ခတ်ခဲ့တယ်လို့သိရပါတယ်ဒုတိယအကြိမ်ပရိသာမိုင်း3လုံးနဲ့အဲ့ဒီစစ်ကားကိုထပ်မံတက်ခတ်ရာပစ်ခတ်တန်တွေရက်သွားပြီးအဲ့ဒီကားပေါ်ကစစ်ကောင်စီတပ်သား20ခန့်တေဆုံးနိုင်ပြီးဆေးရုံရောက်သူတွေလည်းရှိနိုင်တယ်လို့ထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမညပါ